ဒီလန်ဒန်လန်ဒန်ရောက်မြန်မာတာယုံရဲ့အခြေအနေကိုပြောတာပါခင်ဗျာအခုဆိုရင်သူတာယုံထဲမှာစစ်တပ်မှုကနေပြီးတော့တာယုံဝင်ပြီးတော့နေရာယူထားရပေါ့နော်ဒီအရသာတာယုံကိုအရသာတပ်မှုကိုကြာတော့သူကအထဲကိုပွေးမင်ကိုဆိုတဲ့အနေထားပေါ့တပ်မှုရောက်ဝင်သွားပြီဟုတ်တပ်မှုလည်းပါတယ်စစ်တပ်မှုလည်းပါအဲ့အခြေအနေကိုလည်းတော့ရှင်းပြပေးပါဦးကိုမင်းဟင်းစစ်တပ်မျိုးကိုလည်းဆိုအောင်ရှိနေပြီးသွားရင်တမူးဟောဦးစိုးချွေးဝင်ရှိမှာသူတို့နှစ်ယောက်ရှိမှာနောက်တတိယအတွင်းဝင်ရဲနှင်းအောင်ရှိမှာအာတမ်မကြီးကတော့အပြင်မှာပေါ့အခုမြင်တွေ့နေတဲ့အတိုင်းပဲဟုတ်ကဲ့ကိုမင်းဟင်းကတမ်မကြီးနဲ့ခုနကစကားပြောလိုက်ရတယ်လို့ပြောတယ်တမ်မကြီးကလောလောဆယ်မှာတော့ဒီမီဒီယာနဲ့တွေ့ဖို့စကားပြောဖို့အဆင်မပြေဘူးပေါ့လေကိုမင်းဟင်းနဲ့ခုနကတော့ပြောလိုက်ရတယ်လို့ပြောတယ် तू ကဘာတွေများပြောတာလဲကိုမင်းကိုရှင်းပြကြလေဟုတ် तू ကတော့အခုလောလောဆယ်တမီးဒီမှာကျွန်တော်ဒီမှာစောင့်နေရတယ်အချိန်တွေကတော့စောင့်နေမှာပေါ့နော်ဘာကြောင့်လဲဆိုတော့ဒီဓာကြီးကမဖြစ်တဲ့ကိစ္စလေတမ်မကြီးကိုဒီလိုမျိုးတောင်းရှိငန်းတန်းတယောက်ကိုဒီလိုမျိုးထုတ်ထားတယ်ဆိုတော့အဲ့တော့ကျွန်တော်တို့ဆက်ပြီးစောင့်မယ်အဲ့လိုမျိုးပြောတာပေါ့နော်ဒီကရဲတွေလည်းရဲတွေလည်းဟိုလောက်ထားတယ်ဟိုဒီကတန်တမန်ကဟိုတန်တမန်ပေါ့နော်တန်တမန်ကြီးကရဲတွေကိုကျွန်တော်တို့ report လုပ်ထားတယ် foreign office တွေပြောထားပါတယ်အဲ့ဒါကိုစောင့်နေပါတယ် process ကြီးတော့လုပ်နေပါဘူး behind ဟုတ်နိုင်ငံခြားရေးရုံးကိုပြောထားရဲဆိုတော့နိုင်ငံခြားရေးပြုံးကိုပြောထားတဲ့အခြေအနေကဘယ်လိုအခြေအနေမျိုးရှိရလဲကြားရလဲခင်ဗျအဲ့ဒါကြီးတော့နည်းနည်းစောင့်နေရတာပေါ့ဟို progress ကိုတော့ပြပြီးပြီဒါမဲ့ a few အောင်မှာတော့ fix ဖြစ်မှာပါဒီအရည်ကတော့ကျွန်တော်ရဲနဲ့လည်းခုနကစကားတက်ပြောလိုက်လို့ diplomatic ရဲနဲ့ it's going to be fixed ဟိုအဲ့ဒါကိုဖြေရှင်းပြီးသွားမှာပါ a few အောင်မှာတော့ကြာမှာပေါ့နော်သူတို့တွေကလည်းကျိုးနေစနေနေဆိုတော့လည်း step by step သွားရဲဆိုတော့ဟုတ်သူကအခုမြင်နေရတဲ့အနေအထားပေါ့လေဒီမြန်မာတမ်မကြီးဦးကျော်စောမင်းကတန်ရုံရဲ့အပြင်ဘက်မှာရောက်နေတယ်ခင်ဗျသူ့ကိုဘာဖြစ်လို့ပေးမဝင်ဘူးလို့ကိုမင်းဟင်းတို့သိထားရလဲဟိုအဲ့မနေ့ကတည်းကသူတို့ကဟိုတမ်မကြီးသူတမ်မရရှိလို့တော့ဒီဘာကြီးပြောင်းလာတယ်ဒီနေ့အလုပ်ကနေပြီးတော့ပြန်နဲ့ပြန်မှုလုပ်ပြီးအထွက်မှာသူ့ဘက်ကလူတွေရောက်လာပြီးတော့တမ်မှုတွေတမ်မှုနဲ့စစ်တမ်မှုတွေရောဝင်လာပြီးတော့အထဲထဲကိုတန်ရုံနဲ့ဝင်သွားတယ်ဝင်သွားပြီးတော့တမ်မကြီးပြန်ပြီးဝင်မှုလုပ်တော့ပေးမှုဝင်တော့ဘူးပြန်တော့ဟုတ်ကဲ့ဗျာတကယ်လို့ဒီတမ်ဒီ FCO ကလည်းမလာဘူးနိုင်ငံရေးတန်ရုံကလည်းဖြည့်ရှင်းပေးဘူးဆိုရင်ဘလို့အနေထားတွေဖြစ်မယ်လို့ညွှန်မှန်းလို့ရတယ်နိုင်ငံရေးမျိုးကတော့မဖြည့်ရှင်းဘူးဆိုတာတော့မဟုတ်ဘူးဒီမှာ Vienna Agreement ဆိုတာရှိတယ်ဒီလိုမျိုးဒီတန်နမန်ကြီးရာနဲ့လုံခြုံရေးဒါတွေက part of the လုံခြုံရေးလေသူ့ရဲ့ဟိုတောင်းဝင်ရှိနေတယ်ရာလူရှိနေတဲ့တန်မတ်ကိုအဲ့လိုမျိုးဟိုလှည့်လူရှုလို့တော့မရဘူးအဲ့ဒါတွေကိုသူတို့တော့ fix ဆိုတာဖြည့်ရှင်းပေးမှာပဲဟိုအချိန်လေးပဲနည်းနည်းတော့ရှိမှာပေါ့နော်အချိန်တော့နည်းနည်းကြာမယ်ဟိုပဲကြာမယ်ဆိုတာတော့ကိုရီးယားဖက်မန်းနဲ့သဘောပေါ့ဒါပေမဲ့ချက်ချင်းပြီးရင်လည်းပြီးသွားနိုင်တယ်ပြန်ပြန်ပြီးရင်လည်းပြီးသွားနိုင်တယ်အဲ့ဒါတော့ကျွန်တော်တို့စောင့်ကြည့်ရမှာပေါ့လေဒီမှာဝိုင်းဝိုင်းရမျိုးဟုတ်ကဲ့ဟိုကျွန်တော်တို့သိကျင်တာဒီတမကြီးကဒီ Cyber Disobedience Movement ဆိုတဲ့ဟာမျိုးကိုရောဒီ Joiner ဟာမျိုးရောရှိလာခဲ့တာဟုတ်ကဲ့ကျွန်တော်တို့ပြောမယ်ဆို Cyber Disobedience Movement ဆိုတာကဟိုပါပေါ့နော်လူတွေကကိုယ့်ရဲ့ဟို Boss ကိုကိုယ့်ရဲ့လုပ်ရှင်ကိုစက်ညင်တယ်စက်ညင်ပြီးတခုလုပ်တယ်ဆိုတာစီဒီယံပဲလေစီဒီယံ तू ကကျွန်တော်နားလေတာတော့ तू ကဒီပလိုမက်တစ်ဝန်ထမ်းတယောက်အနေနဲ့တန်နမန်ဝန်ရေးရဝန်ထမ်းတယောက်အနေနဲ့ဒီစီဒီယံကို join တယ်ဆိုတာ तू join တယ်ဆိုတာတော့ပြလိုက်တယ်ဘာကြောင့်လဲဆိုတော့ तू ရဲ့ announcement ကိုကြည့်ခြင်းအပြင်အမေစုကိုလွတ်မြောက်ဖို့တမရာကြီးကိုလွတ်မြောက်ဖို့တတ်နေတဲ့ဥစ္စာတွေရက်တန်းမှုနောက်ပြီးတော့ UK အစိုးရရဲ့ဟိုဝေဘန်နာတွေကို तू ကလက်ခံတယ်သဘောတူတယ်ဆိုတဲ့အိဆာတွေကို तू ကပေါ်ပြထားတဲ့အတွက်သူက CDM ဆိုတဲ့ CDM ဆိုတာဟိုပြောမှဆိုရင်ကိုယ့်ရဲ့အထက်ကလူကြီးကိုစက်ညင်တဲ့ဥစ္စာဆိုတော့သူကလုပ်ပြီးွားပြီ။သူကတန်နမန်ရေးရရလုပ်ထားတယ်ဆိုတော့လူကြီးကတော့ဟိုပေါ်ပါပေါ့ညင်ညင်တတလုပ်တဲ့သဘောပေါ့နော်။တေချာဟိုကျွန်တော်တို့ finger salute 3 finger salute တွေပါတယ်လက်သုံးပြောင်းထောင်တာတွေပါရင်တော့မလုပ်ဘူးပေါ့။ဒါပေမဲ့သူကတော့ CDM လို့တော့ကျွန်တော်တို့တော့နားလည်တာပဲ။ဒါ diplomatic way ပေါ့လေ။ဟိုတန်ယုံအခြေအနေမှာကြာတော့လေဒီကျွန်တော်တို့မြန်မာတွေလာဝိုင်းရံနေတယ်ဆိုတော့ကြာတော့ဒီတန်မကြီးကဘယ်လိုမျိုးအကြောင်းကြားခဲ့တာလဲခင်ဗျတန်မကြီးကကျွန်တော်တို့ဒီလိုမျိုးအကြောင်းကြားတော့ရှိတယ်ဒီတန်ယုံနဲ့မှာညုံအောင်သူကဟိုကင်မလို့ပါအောင်နဲ့တွတ်တွေ့တာတွေဒီကနိုင်ငံတိုင်းဝင်ညုံနေတယ်တွတ်တွေ့တာတွေဟိုချိတ်ဆက်ပြည်တွင်းထဲထိသတင်းပို့နေတယ်လူရှိတယ်တန်ဆိုတာသူကလှမ်းလှမ်းပြီးတော့ပြောထားတယ်ကြောက်ကျွန်တော်တို့တွေဖုန်းတွေပိုင်းနဲ့ဆက်ပြောတော့အဲ့လိုမျိုးတွေတော့ရှိတာပေါ့နော်ဆက်ပြောတာကြောင့်ဒါဆိုတမကြီးရဲ့လှုပ်ရှားနေတဲ့ဥစ္စာအနေနဲ့
ပြည်သူတာနဲ့လို့တော့ကျွန်တော်တို့ရောအခုပတ်နေပြီးတော့ဟိုမှာမဖြစ်ဘူးဒါပေမဲ့အဲ့လိုမျိုးသတင်းချက်လက်ပြီးတော့တမကြီးနဲ့တော့အဆက်အသွယ်တော့လောက်ထားတယ်အခုလိုမျိုးကိစ္စတွေမှာလည်းသူကချက်ချင်းလောက်ထားတော့တနည်းတော့ဒီလိုမျိုးဖြစ်လာမယ်ဆိုတာတော့ညှော်နေတာလေညှော်နေတာတော့အဲ့ဒါကြောင့်ဒီနေ့ဆိုပြီးကွန်မန်ဒိုဒရာဒီနေ့စလန်ဖုန်းဆက်တယ်ဖုန်းဆက်ပြီးတော့တမ်းပြီးတော့ကျွန်တော်တို့ဒီဘက်ရောက်ဖြစ်တာပေါ့โอเคครับกูมีเห็นเจซุอายิติมาแล้วกูรู้ชิมแล้วอะคูอาฉีเนี่ยก็เราดีลอนดอนตันยงชีมาเราดี UK ยောက်เมียนมาเนี่ยก็เลยลายောက်วนอย่างนี้ในทางมาตุยอ่ะครับเลยだใบแม้อะคูก็โควิดมาก็ดีลอนดอนมาก็ล็อกดาวน์มาปีที่တော့ลูกฤสุပြီးတော့หนีလို့ไม่ได้ในทางพี่ก็เลยโหเตียวตะเนียซีโหเป็ดมาตะซุဒီเป็ดมาตะซุไอ้โหลยัดပြီးတော့หนีได้ในทางရှိပါတယ်โหเป็ดมาจ้ะเราลอนดอนဟိုဆရာတော်လို့ရှိတဲ့ဩဒရာတို့ဟိုရောက်နေတာကိုလည်းကျွန်တော်တို့တွေ့ရပါတယ်အဲ့ဒီအခြေအနေကိုလည်းကျွန်တော်တို့မေးမြန်းရှိပါမယ်ဒီမှာရှိတဲ့ဟိုလုံခြုံရေးရဲတွေကတော့လုံခြုံရေးရဲတွေကတော့ဒီကျွန်တော်တို့လူစုလူဝေးမလုပ်ဖို့လို့ကျွန်တော်တို့ပြောတာတာတွေ့ရပါတယ်ခင်ဗျဒီမှာတော့ကျွန်တော်တို့ရဲဝန်ထမ်းတွေရှိနေတာကျွန်တော်တို့တွေ့ရပါတယ်ခင်ဗျဒါတော့ဒါလန်ဒန်ကမတန်ရုံပါခင်ဗျာကျွန်တော်တန်မကြီးကိုမေးခွန်းနဲ့မေးဖို့ကျွန်တော်စူးစမ်းပါတယ်တိုးတော့လဲတန်မကြီးကမဖြေပြရစီနဲ့လို့ပြောလို့ကျွန်တော်မေးခွန်းမရခဲ့ပါဘူးဒါပေမဲ့တန်မကြီးနဲ့စကားပြောထားတဲ့လူတွေရှိပါတယ်ခင်ဗျာအဲ့ပုံကိုယ်တွေနဲ့ကျွန်တော်တွေ့ပြီးတော့မေးပြီးတော့ဒီအခြေအနေတွေကိုကျွန်တော်တင်ပြပေးနိုင်ဖို့ကျွန်တော်စူးစမ်းပါမယ်ခင်ဗျာဒါဒီကျွန်တော်တို့ UK ရောက်မြန်မာတွေက UK ရောက်မြန်မာတွေကကျွန်တော်တန်မတ်ကြီးကိုလာပြီးတော့ဝန်ရံနေတဲ့ကြီးရှိနေတဲ့အနေထားပေါ့လေဘုရားတရားတော်မှလေးကြီးကဘာညာနဲ့ဟိုရိုးရိုးလိုက်ရှိနေတဲ့ခါကျတော့အဲ့ဒါ show လို့ခင်ဗျာအဲ့ဒါကဟိုဒီအခြေအနေကိုနည်းနည်းလောက်ရှင်းပြပေးလို့များရနိုင်မှာဖေဟာဒီကြီးကြီးရလားတင်ပါဖေဟာအဲ့ဒါဆိုအခုဖြစ်နေတဲ့ပြဿနာကဟိုစစ်တမ်းရောင်းကနေပြီးတော့အနာသိမ်းတာပဲအနာသိမ်းတဲ့ဟာပဲတာမတ်ကသူ့ဒါလုပ်လို့မရဘူးတာမတ်ကသူ့ကိုပြန်ခေါ်တာပဲရှိတယ်ဟုတ်တယ်မလားဒီမှာသူကိုယ်တိုင်ကလည်းပြောထားပြီးသားဒါတော့အစားစုကြီးကိုသူဟိုသူ့ကိုခံထားတဲ့အတွက်ကြောင့်တော့အစားစုကြီးရဲ့အစိုးရကိုသူထောက်ခံထားတယ်ဆိုရင်ကြီးအား EH ဝင်းဝင်းမဝင်းဝင်းတော်စီရဲ့ဒါကိုယ်စလဲပဲဟုတ်တယ်မလားအဲ့တော့သူကတရားဝင်တာကိုသူလောက်ပိုင်ခွင့်ရှိတာကိုလုပ်တယ်ဒါကြောင့်မလို့ဒီဟိုနင်ဘောတို့တန်ရုံကနေပြီးတော့မှအခုဒီဒီတွေကနေပြီးတော့မှတာမတ်ကိုဟိုဆက်ချက်နဲ့ပြန်မယ်ဆိုတဲ့ဟာကိုသူပြင်းပတဲ့ခါကျတော့အဲ့ဒါဒီတာမတ်ပြန်လို့ရှိရင်စစ်တမ်းမှုကိုဒီတိုင်းတာမတ်ခတ်မယ်ဆိုပြီးတော့သူကအဲ့ဒီဟာတွေကသူပြင်းနေပေါက်တယ်ဒါကြောင့်မို့တာမတ်ကအဲ့ဒီကိစ္စကိုသူဆောင်ရွက်နေတယ်ဒီကိစ္စကိုဆောင်ရွက်နေလို့သူတို့ကအနေဝင်တင်မပြတကယ်ဘုဖမိုးတို့တို့ကတန်မကြီးနဲ့လည်းစကားပြောထားတယ်ဆိုတော့လေဒီအခြေအနေကိုတန်မကြီးကဘယ်လိုများဆောင်ရွက်ဆက်ပြီးတော့ဆောင်ရွက်ဖို့ဘယ်လိုရှိပါလဲခင်ဗျာဥပဒေအရဘယ်သူမှလုပ်ပိုင်မရှိဘူးသူတို့အခုနိုင်ငံရေးဌာနနဲ့စကားပြောနေတယ်နိုင်ငံရေးဌာနနဲ့အခုစကားပြောနေတော့ဘုဖမိုးတို့ပြန်လာအဲ့တော့ဒီကိစ္စဒီလိုလုပ်လို့မရဘူးဒါပောက်လို့ပဲသားလုပ်လို့မရတဲ့ဟာမျိုးဒါကြောင့်မလို့ဟိုသူတို့ကတော့သူတို့ပိုင်နေဆိုပြီးတော့လုပ်တာပေါ့နော်ဒါပေမဲ့တန်မကသူလောလောဆယ်မှာသူရဲ့လောက်ပိုင်ခွင့်ရှိတယ်။ Legend Messi ကသူကလောက်ပိုင်ခွင့်ရှိတယ်။တာမတ်တယောက်လည်းဖြစ်နေတဲ့အတွက်ကြောင့်ဥပဒေအရပဲသူကဒီနိုင်ငံတကာရဲ့တန်တမာဥပဒေအရရောဒီ UK ဥပဒေအရရောသူကဒါနဲ့ပဲရင်ဆိုင်ပြီးတော့သူလောက်ကောင်းတာ။တင်ပါဗျာ။ကျေးဇူးအများကြီးတင်ပါတယ်ဗျာ။အခုလိုရှင်းပြပေးတော့ဒါကျွန်တော်တို့ဒီမှာလန်ဒန်မြို့မှာ COVID lockdown ကလည်းရှိနေတဲ့ချိန်ကြတော့လူတွေက6ရက်ထက်ပိုပြီးမဆူရတဲ့အနေအထားရှိနေတာပေါ့လေ။အဲဒါကြောင့်ဒီကရဲတွေကလည်းဟိုအချိန်နဲ့အမျှတတိပေးနေတာကိုကျွန်တော်တို့တွေ့ရပါတယ်ခင်ဗျာဒီမှာတန်မကြီးနဲ့ဒီစစ်တပ်မှုကနေပြီးတော့တန်ယုံနဲ့ဝင်ပြမပေးတဲ့အပေါ်မှာဘာအခြေအနေများထူးမလဲလို့ဒီ UK ရောက်မြန်မာတွေကလာပြီးတော့စောင့်ကြည့်နေကြတာဖြစ်ပါတယ်ခင်ဗျာဒီကရဲတွေကတော့ဆက်ပြီးတော့မစောင့်ကြည့်ကြဘူးနဲ့ဒီအခြေအနေသူတို့ဒီနိုင်ငံသားရေးဝန်ကြီးယုံကနေပြီးတော့ဆက်ပြီးတော့ရှင်းသွားပေးဖို့သူတို့လှုပ်ထားတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ရှင်းပြပါတယ်ခင်ဗျာကျွန်တော်တို့ကဒီမှာအကြာကြီးနေလို့မရတဲ့အနေအထားလည်းရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ဆက်ပြီးတော့စောင့်ကြည့်သွားပါမယ်။အချိန်နဲ့ထူးကြတယ်ဆိုရင်အချိန်နဲ့တပြေးညီကျွန်တော်တို့ဆက်ပြီးတော့တင်ဆက်ပေးသွားပါမယ်ခင်ဗျာ။ကျွန်တော်တို့ဒီ Facebook Live တင်ဆက်မှုလေးကိုဒီမှာပဲရနာခွင့်ပြုပါခင်ဗျာ။အားလုံးကိုကျေးဇူးများကြီးတင်ပါတယ်။